ဒီနေ့ပွဲလေးက Sunny and Beauty Cosmetic Shop ပေါ့နော် 3 year anniversary 3နှစ်ပြည့်ပွဲလေးမှာကျွန်တော်ဒီကမန္တလေးပြည်သက်တွေကဟိုဒီမက်ဆန်နီပေါ့နော်ဒီကမှဟိုလာဖို့အတွက်သူကတောင်းဆိုကြတယ်အဲ့အတွက်အမားနေပြောသူရဲ့ပွဲလေးမှာကျွန်တော်တကူးတကားပေါ့နော်ဟိုးခါပြီးခဲ့အရင်လာကြတဲ့အကိုကျွန်တော်ကြိုပြီးတော့မောင်လေးပေါ့နော်ဒီ3နှစ်ပြည့်ပွဲလေးရှိတယ်ပေါ့နော်အမားတို့ဒီ cosmetic brand လေးရှိတယ်တဲ့နောက်ပြီးတော့ဒီ brand ကပြောမယ်ဆိုဟိုခုbrand မျိုးစုံပေါ့เนาะအများကြီး cosmetic မျိုးစုံရရဆိုရတော့ကြောင့်မလို့တော်တော်များများဒီမှာSunny Cosmetic ရဲ့Sunny Beauty and Cosmetic ကဟိုနာမည်လေးရနေပေါ့เนาะဆိုတော့သူတို့ရဲ့ဒီ3 year anniversary ကိုမောင်လေးတက်ပြီးတော့လာခဲ့ပါတဲ့မားတို့ဖိတ်ပါဆိုတော့ကျွန်တော်ဒီနေ့ပွဲလေးကိုတက်ရောက်ဖြစ်ခြင်းဖြစ်ပါတော့ရန်ကုန်မှာတော့ကျွန်တော်ခုဒီမနက်ဖြန်တပတ်ခါရောကျွန်တော်ပခုခုပဲနေပြီးတော့သွားရမယ်ပြီးရင်ဖင်ွဲကကြာရင်ကျွန်တော်ရန်ကုန်မှာနောက်တဲ့ပိုတိုရှုပေါ့နော်ပိုတိုရှုဒီဖျားမှာရှုတုံးဖျားမှာပိုတိုရှုလေးတကူရှိရယ်နောက်လျှောက်ကပွဲတက်တွေနောက်ပြီးတော့ cosmetic တွေ TVC တွေတခြားဟိုအဲပြက်ကြိန်တွေပေါ့နော်အဲပြက်ကြိန်တွေအများကြီးကျွန်တော်ဒီလာထဲမှာလက်ခံထားရှိပါတယ်ဟုတ်မန်လေးဖန်နဲ့ကျွန်တော်တောက်လျှောက်ပေါ့နော်ပွဲကြီးတောက်လျှောက်ဒီကိုလာတယ်မန်လေးဖန်နေအားပေးမှုကအရန်ဟိုအားပေးကြတယ်ကျွန်တော်ဒီလာပြီဆိုရင်ဟိုဟိုဘယ်လိုပြောမလဲဟိုသူတို့ရဲ့နှွေးထွေးမှုတွေသူတို့ရဲ့ဟိုအားပေးစကားတွေကကျွန်တော်တို့အရန်ကိုခွန်အားဖြစ်စေတယ်ပေါ့နော်ဆိုတော့မန်လေးဖန်တွေကလည်းတခြားနေရာဖန်တွေလိုပဲအရန်ကိုကျွန်တော်ဘက်မှာကောင်းတယ်အရန်ကိုကျွန်တော်ဘက်မှာဂရုစိုက်ကြတယ်ဒီမှာဆိုလဲကျွန်တော်ရဲ့ဖန်ဂရူလေးတွေရှိတယ်သူတို့ဆိုတော့တကူတကပေါ့နော်အဝေးရနေလာကြတာကျေးဇူးလည်းအများကြီးတင်တယ်တကယ်လည်းအရန်ချစ်ပါတယ်လို့အားလုံးလို့နှခန်းနေဆိုးတော့ပါဟိုကိုယ်တိုင်လည်းနှခန်းနေမဆိုးတော့လေတိတ်ပြီးတော့မဆိုးတော့ဒီနေ့ဆိုညီမလေးကိုညီမဆိုးနေနေဟိုဟိုရောက်ဒီတောင်ရောက်ပြောင်းရောက်လေးဖြစ်သွားပါတော့เนาะဒါပေမဲ့ဟိုပျော်စရာကြီးပါတယ်အော်လေ့ကျင့်မှုလိုရနေအာဟုတ်အချိန်ရရင်ပေါ့အချိန်မရဘူးဆိုတော့ကျွန်တော်ခုတောက်လျှောက်ကကျွန်တော်ဂျီယောသူဇာလန်တွေရိုက်နေပေါ့နော်ဆိုတော့တောက်လျှောက်ကကျွန်တော်အလုပ်တွေဟိုတောက်လျှောက်လုပ်ဖို့ရှိရဲတောက်လျှောက်လုပ်ဖို့ရှိရဲဆိုတော့အဲ့ဒီဘက်ကိုပဲအာရုံစိုက်နေလို့ပါဟုတ်ဟုတ်တယ်ကျွန်တော်မင်းညားမှာကျွန်တော်ဟိုက3နာရီလောက်မှာဟိုကျွန်တော်နိုင်စင်းပြရဆိုတော့ကျွန်တော်မနက်လေရင်လည်းကျွန်တော်2နာရီလောက်ပဲအဲ့ရသေးတယ်ကျွန်တော်ဒါပေမဲ့ကျွန်တော်ဒီရောက်တော့လည်းပေါ်ပါပဲဟုတ်